ဖြစ်တဲ့ဖြစ်စဉ်တွေမှာဒီတပိတ်ဖြစ်စဉ်တွေမှာတရင်ကျူနေတဲ့တရင်တော့ဒီမှာတို့ကတို့ရဲ့တရင်တော့တရင်စတ်စာတိုက်ချန်တိုက်ကတို့ရဲ့အတိမပြူတဲ့တို့ရဲ့ ID card တွေဆွဲထားတယ်ရှိတယ်ပြီးလို့ရှိရင်လည်းခဏပြောတယ်တို့တရင်တော့ဖြစ်ကြောင်းအများသူကသိစီတဲ့တင်ဂီတာနဲ့ကင်မရာလိုမျိုးတွေစောင်းပြီးတော့ဒီပါတဲ့အတွက်မှားပန်းတော့မဟုတ်ဘူးရွေကျဲရှိရှိနဲ့အများပြည်သူဒီတရင်မှန်ပြောရှင်ဒီဖြစ်စဉ်တွေမှာလည်းပတ်သက်တဲ့တက်ဖို့မတန်းတွေကိုတိမာစိုးရိမ်လို့ခိုင်းတယ်လို့ပဲယူဆတယ်။ဒီတော့ဒီသတင်းထောက်ဆိုတာအမှန်တကယ်တော့ကိုကိတ်ကိုလုတ်ကိုလုတ်တာပဲလေ။ရဲကတပိတ်ကိုဖြိုခွင်းတာပဲဒီမှာသူဖြစ်ဒါသတင်းယူပိုင်ဖြစ်ရလို့ချင်းတယ်။ဒီလိုသတင်းယူတဲ့ဥစ္စာကိုဒီလူကိုတက်ဖို့မရိုင်းတဲ့ဒီလိုဖမ်းပါ냐ဆိုတာလည်းလုတ်တာတော့ဒါတော့မလုတ်သင့်ဘူးလို့ထင်တာ။ကမလို့တင်မူလားဒါတော့လေကိုအားလုံးကဒီဟာသတင်းယူနေကြတာဒီမီဒီယာဆိုတာလေသူအာဏာပိုင်ဖွဲ့စည်းတွေနဲ့တော်တော်များများကိုသူသိပါတယ်သိရတယ်နဲ့အခုလို့လောက်တာတော့တက်တက်မဲ့ဒါမီဒီယာကိုချင်းချောက်ချင်းလို့လုပ်တယ်လို့ကျွန်တော်ဒီမန်းလေးသတင်းတော့တရားအနေနဲ့ပြောချင်တယ်ကွာကျွန်တော်မန်းလေးမှာလည်းဟိုဒီဟိုဟာနေရပြပါလေဆန္ဒပြဖို့မှာလေနေလုံးဝင်ကြီးကိုလာတယ်ဟိုဖမ်းမဲ့စီမဲ့ပြောပါတယ်ပတ်သက်တော့ကျွန်တော်တို့ဒီမန်းလေးတင်းောက်တွေကိုချင်းချောက်တယ်လို့ကျွန်တော်တို့ခံစားရတယ်သူတို့သတင်းစာရှင်းလင်းပွဲမှာပြောတယ်ဥရီရဟိုကဥပဒေနဲ့အညီတို့လုံးဆောင်လေလို့ပြောတယ်နောက်တစ်ခါခုလေကိုဒင်းတော့တွေလိုက်နာရမယ်လို့လည်းပြောတယ်ဟုတ်ပြီကျွန်တော်အဲ့ချိန်မှာတို့ဖန်စီတဲ့အနေထားမှာကျွန်တော်တင်းသမားတွေကဘာလို့အချိန်ဝက်ဖောက်ပြလို့လဲဘာလို့ဟိုဖြစ်လို့လဲဆိုရင်ဟာလေဟိုမိကုန်းထုတ်ချာဖြစ်တာကျွန်တော်တို့ဟိုတီးတလောက်လေ့လာတလောက်ကတော့ဘာမှအချိန်ဝက်မဖောက်ဘူးကျွန်တော်တို့ဒီမီဒီယာဘက်ကအချိန်ဝက်မဖောက်ဘူးဒါတို့ဘက်ကကာပြောတဲ့ဟာပဲဖြစ်ဟာပဲဖြစ်တယ်လုံးဝမလုံတဲ့တဲ့ကိစ္စဖြစ်တယ်ကျွန်တော်ဒီနေ့ဒီမြန်မာတနေငံလုံးမှာရှိနေတဲ့ဗတင်းသမားပြည်တွင်းပြည်ပဗတင်းသမားအားလုံးကိုကျွန်တော်အကြံပြုလိုပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဒီပြိပခအခင်းကျင်းနေမှာပဲဖြစ်ဖြစ်တခြားသတင်းဟိုနယ်ပယ်မှာပဲဖြစ်ဖြစ်ဗတင်းယူကြတဲ့အခါမှာဟိုသတင်းတောက်တွေကကိုယ့်ရဲ့ဟိုအသက်အန္တရာယ်ကိုလည်းအခုဆိုရင်ကျွန်တော်တို့ဒါဘာပဲပြောပြောချင်းချောက်လာတယ်ဆိုတဲ့အနေအထားတွေရှိတယ်အဲ့ဒီအတွက်ဒီပေါ်မှာကျွန်တော်တို့ဗတင်းသမားများကလည်းရှောင်ရှားနိုင်မှုဆိုတာမျိုးတွေပေါ့နော်အဲ့လိုမျိုးလေးဟိုရှိစေချင်ပါတယ်ဒါတိတ်တော့ဟိုထူးဆန်းစရာထူးဆန်းတာမဟုတ်ဘူးဘောင်းဆိုတော့ဒီငွေတွေကဇာတိရဲ့2015မှာထုတ်သုံးလာမဲ့ဒီဘာတွေလို့ငွေတွေကခံမှန်းထားပြီးသားဖြစ်တယ်။အားကြောင့်မလို့ရှေ့ဆက်လဲရိုင်းမလို့နေပါပဲတရေသမားတွေနေနေတော့တတိနဲ့ဟိုတဲ့စီစီလုံးလုံးနဲ့ရှိပါဘူး။